square root of x plus 6 plus square root of x minus 3 equals 9. ဒီ equation မှာ x ရဲ့နံပါတ်ကိုရှာပေးရမှာဖြစ်ပါတယ်။ဒီပုံစံမှာဆိုရင်တော့ square root of x plus 6ကို a လို့ထားမယ်။ square root of x minus 3ကို b လို့ထားလိုက်မယ်။ဒါဆိုရင်တော့ငကူမူလ equation မှာ a plus b equals 9ဆိုပြီးရပါတယ်။ a equals square root of x plus 6ဒီ equation ရဲ့နှစ်ပတ်စလုံးကိုနှစ်ထပ်တင်လိုက်တဲ့အခါမှာဆိုရင် a square equals x plus 6ဆိုပြီးရပါတယ်။ဒီတိုင်းပဲ b equals square root of x minus 3ကို equation နှစ်ပတ်စလုံးကိုနှစ်ထပ်တင်လိုက်တဲ့အခါမှာဆိုရင် b square equals x minus 3ဆိုပြီးရပါတယ်။ a square တွေက b square ကိုနှုတ်တယ်ဆိုရင်တော့ x plus 6တွေကနေပြီးတော့ x minus 3ကိုနှုတ်ရမှာပါ။ဒါဆိုရင်တော့ a square minus b square က9ရပါတယ်။ a square minus b square ရှေ့ကနှစ်ထပ်အနုနောက်ကနှစ်ထပ်ကိုစာကွင်းရင်းခွဲမယ်ဆိုရင်တော့ a plus b တကွင်း a minus b တကွင်းညားပါတယ်။ a plus b က9ဖြစ်တဲ့အတွက် 9 times a minus b equals 9 equation နှစ်ပတ်စလုံးကို9နဲ့စမ်းလိုက်တဲ့အခါမှာဆိုရင် a minus b equals 1 ဒီ equation နဲ့ a plus b equals 9ဆိုတဲ့ equation နှစ်ခုကိုပေါင်းလိုက်တဲ့အခါမှာဆိုရင် negative b နဲ့ b နဲ့ကြည်ပါတယ်ဒါကြောင့် 2a equals 10ရပါတယ်။နှစ်ပတ်စလုံးကို2နဲ့စလိုက်တဲ့အခါမှာဆိုရင် a equals 5ရပါတယ်။ a ဆိုတာက square root of x plus 6 ဖြစ်ပါတယ်။ equation နှစ်ပတ်စလုံးကို square တင်လိုက်တဲ့အခါမှာဆိုရင်တော့ x plus 6 equals 25 ဒါကြောင့် x equals 19ရပါတယ်။ x equals 19ဆိုတာကဒီပုံစံရဲ့အဖြေပဲဖြစ်ပါတယ်။ video အဆုံးထိနှာထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီ video နှစ်သက်တယ်ဆိုရင်တော့တချံစင်း YouTube channel ကို subscribe လုပ်ပြီးအားပေးနိုင်ပါတယ်။